PR, AE, CY0 啊，也 A0 啊，也 GA0 啊，也 OS20 啊，搬在那里，你是 OS20 那里，差米里，公路么？打有的呀的没哩，A 的呀的，生活撇多路线，对面路有多啊？对面停摆多啊？都话吧呗，哦，对比着，撇的么撇的有，有的呀，我嘛咪咪个。大呀，比如你在对焦，注定比较多个的呀，是不是呀的？哎，这个，提么咩的，大波，苏咩的，大波，呀啦的卡嘛，啊，来路，送穷多没收路线，不比如拿多个的呀的，谁都卡的，不浪目的，的呀的，是呀的，啊，大家不要哩，啊，面罗木罗。有的呀，宝马的，如今大眉目三大拉嘎股被骗那样就咋没？大眉目的不得的，哎呀，你会洗白的嘞？个眉目呢，看那个么不得的，变把白的嘛洗你家的，但是对面的呀的嘞，偷你那个好麻烦，但有的呀的麻烦。啊，大的的米的米的米的，哎，逻辑比如，他报价比如，大呀的谁的心里，哎，那嘞，老板的呀呗，那老板的呀，哦，对吧？哦，这呀的谁抢哪来的？那对吧？多来的，俺表的带，是干哪张来的？这呀的，大的的米的米的米的，店内来的。即便阿拉宝马大呀，谁是啦？新的大老板的呀片，那阿拉片满了对昂老王，阿拉老板没片昂白片昂，把家们来是啦，那表的老板呗，老家姨妈得西哥得美国，我呀他妈顶卡拉是来大姨妈呗，有男的妈顶卡拉的呀的得西得美哎呀妈那面的，那收你了，他。也是家大鸡巴呗，开灭的、地灭的、把的苦嘛没细胞。哎，哥，阿阳说了没？你的卡家了，大的、米的、米的，阿老天天在忙活别物，阿你咋的忙别拉比？阿那咋的忙的别拉比？没得那的忙的别拉比？哎，真家了，哦，谁的嘛没枪没打？即比如谁先来的，几下的，哦，是哪只？明明如果你阿里宝马，哎呀，比如你得比如，但没比如你来多久？谁先来的？这边路边的嘞，这边的谁路家的？他谁家的？过把几年的得了？几代几代嘛吧，嘛谁的嘛没细胞？啊，但没木没记得多久？他。多个皮鞋嘞，谁都看有鞋啊，布板鞋啊，布浪鞋啊，把嘛，西部么老包。大家咪咪都买嘞，咪咪也看那个把布买嘞，大家你得母亲人家的，咪咪呢不得得不顾，但是不顾布买嘞，大家母，你得母子来亲人家的，然后咪咪都大伯家你得你得，白买。平时的宝马嘞，大呀，木西那家的娘一把，那娘一把呗。然后妹妹也生大宝马，大呀木的嘛，大把到不过也生大宝马嘞，大呀木西那家的。喏，但是不过也生生下去，哦，多生下小来的，老来的，还是抱着大呀木西来的。哦，多当大呀来的，当刚来的。哎，不过呀，当某某大呀，木西嘞，啊，比如蛋白比是几包，蛋白那能把代表，一米六那大六八六，啊啦，马豆呀，马内奶，马内呀，马内奶，阿咩人，啊啦，阿豆牛尼亚的，内尼亚的，偏尼亚的，啊啦，大呀木的库巴呗，啊，大呀木的库巴呗。อาสาดาวสระเด็ดได้ยกตัวอย่างแบบนี้อาสาดาวสระปูโซระแต่นี่ก็ตรงนี้จริงซานี่อะไรตายามุชีนี่จ้าชีโลเลเว
เฮ้ยแม่บ่าวเหมียวมาซัวอยู่เปลี่ยนอ่ะดิด่าอ้ายอ้ายบ่นาอ้ายอสาดานําบัดได้พี่แล้วดุขะอิมานะมาบาดิถ้าอย่างพญาศีลติรอมุนุนลุยานตังก็รอมามาดิสาธนายนอบายสระดาบ้ามาซ้าเสียไม่รู้รอบซ้าเสียไม่รู้รอบအဲ့တော့လောဘတရားဆိုတာအဲ့ဒါညှို့နေတာမဟုတ်ပြက်ပြေးတာဖြစ်သွားတာပေါ့မစင်စားတော့ဘူးလေညာစားပြင်စရာလည်းမလိုစားစရာလည်းမလိုစိတ်ကြောစရာလည်းမလိုအဲ့တော့အစားတော်နံပါတ်တွေပြတာယာမှုရှိနေမယ်ဆိုလို့ရှိရင်အဲ့ဒါဒါလည်းဒုက္ခပါပဲဒါဒုက္ခပါပဲအဲမိမိရဲ့အဝတ်စားနေတိုင်းတပ္ပတေပြီးတော့လေသူနေ၎င်းပါပဲ။ဒါလောဘရဲ့အနေအမနာကျေဝန်းပါလေ။ဒါအမနာကျေဝန်းပါလေ။အဲ့ဒီမိမိရဲ့ယုတ်တရားပေါ်သူတို့ဘာယုတ်တရားပေါ်တက်မဲ့ဖြစ်တဲ့ပစ္စည်းများပေါ်မှာตายာပြီးတော့နေကြတယ်ဆိုတာစဉ်းစားကြည့်ပါတဲ့။ကုဘဝတွင်ကုရင်းမဲ့ตายာတာမဟုတ်ပါဘူး။အတိတ်တုန်းကလေမှန်းပြီးတော့လှမ်းပြီးတော့အရာပါရမှုဆိုတာရှိကြနော်တချို့များလေသွားတဲ့နေရာတိုင်းမှာပိုင်ဆံအိတ်ထဲမှာအဲ့ဒါမဘာထဲတာလဲဆိုတော့ငယ်တော့ရိုက်ထားတဲ့တပ်ပုံလေးဘယ်နေရာသွားလဲလို့ရိုက်ထားတဲ့တပ်ပုံလေးအဲ့တပ်ပုံလေးရှိနေကြတာတချို့ရှင်ခေတုံကပေါ့ဟောသူငယ်တော့ကပဲလို့ချောခဲ့လေပဲလို့လှခဲ့လေအဲ့ဒါပြကျင်တာဟုတ်ဒါလည်းตายာမှုတစ်ခုပါပဲကိုကနေပေါင်းမြောက်များစွာတိန်းနေတယ်တိတပ်ပုံလေးပျောက်သွားမယ်ဆိုရင်တကယ်လည်းစိတ်မချမ်းသာတာဖြစ်မှာပဲနော်အဲ့ဒီအတိတ်ကအရေးဒီအတိတ်ကအကြောင်းတွေအပေါ်မှာလည်းပဲရုပ်တရားအပေါ်မှာตายာမှုရှိနေကြတယ်အခုခက်ကြတော့ခက်ကမိလာတဲ့ခါကျဓာတ်ပုံလေးစောင်းစရာမလိုတော့နော်ဓာတ်ပုံလေးစောင်းစရာမလိုတော့ကိုဆက်တယ်မလေးကင်မရာထဲမှာဆက်ဖုန်းထဲမှာသူရှိနေတယ်ဆိုတော့အဲ့ဒါကြည်ကြည်ပြီးတော့အရင်ကရိုက်ထားတာပုံတွေပဲနေရသွားတော့ရိုက်ရတာပုံအဲ့ဒီပုံကြည်ကြည်ပြီးတော့လေตายာမှုရှိနေကြအဲတကယ်လို့များမတော်လို့ဒီလေးလှုပ်လိုက်မယ်ဆိုလို့ရှိရင်တော့စိတ်ထဲမှာမချမ်းမသာဖြစ်မှာပဲကာယตายာမှုရှိနေကြလေအဲ့တော့အတိတ်တုန်းကမိမိရဲ့ရုပ်တရားပေါ်မှာလေตายာမှုရှိနေကြတယ်အနာကပဲနဲ့လေအနာကမှလည်းထုံနေတကောင်ตายာမှုရှိနေကြဩငါနောက်လည်းပဲဒီလိုနှူးပြူနေအောင်ဒီလိုတင့်တယ်အောင်ကငါလောက်ရမှာပဲနေရမှာပဲအဲ့တော့သူ့ရဲ့တဘာဝအနိစ္စဒုက္ခအနတ္တအတုပါပါပဲအဲ့ဒါကိုကမမြင်ဘူးလေကိုကမြဲအောင်ချမ်းသာအောင်ဆိုးရအောင်တင်းတယ်အောင်မှမိလို့ဒါကြိုးစားပြီးတော့လုပ်နေရတယ်ဒါလည်းဒုက္ခပါပဲနာဒါလည်းဒုက္ခပါပဲအဲ့တော့ဒီယုတ်တရားနံပါတ်တည်းပြီးတော့ကုပိစုပ္ပါမှာလည်းတွေ့တာမှုတွေရှိနေကြတယ်အတိတ်တုန်းကလည်းတွေ့တာမှုရှိနေကြတယ်အနာဂတ်ကိုလည်းမှန်းပြီးတော့ဒါတွေ့တာမှုရှိနေကြတယ်အဲ့တော့လောဘတရားဆိုတာကိုယ်ပိစုပ္ပန်နမကကာလသုံးပါးမှာအဲ့ဒါတွေ့တာပြီးတော့နေနေကြတယ်အဲ့ဒါအမှန်တကယ်ရှိတာကစဉ်းစားကြည့်ပါခန္ဓာကိုယုတ်တရားနဲ့ရုပ်ပခန္ဓာတော့ပြောတာအတေစိတ်ကတော့တည်ရတဲ့အတိုင်း28ပါးထိရှိပါတယ်လုံရင်းကတော့ဓာတ်ကြီး4ပါးပါပဲအဲ့ဓာတ်ကြီး4ပါးပေါ်မှာမြေအตายာနေတဲ့သဘောပါပဲအာလာရှိတဲ့ခန္ဓာကိုဒီပညာတဘောနဲ့ကြည့်မယ်ဆိုတော့ဒါအစံပင်ပေတာမူရင်းပဲကြည့်တယ်လက်သက်သွားအရေးအစာရှိနေပြင်ပေါ့ဒါ32ကုဋ္ဌာဒဆိုတာရှိပါတယ်ပါရမန္ထအမြင်နဲ့ကြည့်လိုက်မယ်ဆိုရင်ဒီစမင်းတို့မူရင်းတို့ကြည့်တယ်လက်သက်အစာရှိတယ်ဟာဘာလို့လဲဆိုတော့ဓာတ်ကြီး၄ပါးမျှသာရှိပါတယ်နော်ဓာတ်ကြီး၄ပါးကပေါင်းပြီးတော့ထားတဲ့ဒီရုပ်အစုအဝေးကိုကိုယ်ယုတ်တရားခန္ဓာကိုယ်ကြီးတို့သိနေရအမှားတော့ပရမတ္တတရားအနေနဲ့ကြည့်မယ်ဆိုရင်ဒါဓာတ်ကြီး၄ပါးမျှတာရှိပါတယ်ဆိုတာဒါသိထားဖို့လိုပါတယ်။ဒါသိထားဖို့လိုပါတယ်။ဓာတ်ကြီး၄ပါးဆိုတာလေတို့ရခန္ဓာခန္ဓာ
ဒါလိလာထားတာပဲနာကြားရတာပဲဒါပါရဝီအဘောတိဇောဝါယောပေါ့ပါရဝီဓာတ်တဘောဆိုတာဘာသာရှိတယ်လဲဆိုတော့မာတဲ့တဘောပြော့တဲ့တဘောဒါပဲရှိပါတယ်တော့သာမင်းတို့မွင်းရင်တို့ခြေတယ်လဲတဲ့ကြိုက်တဲ့နေရာကန်ကြည့်ပေါ့မာတဲ့တဘောနဲ့ပြော့တဲ့တဘောပဲရှိမှာပဲတော့မာတဲ့တဘောပြော့တဲ့တဘောဆိုတာပါရဝီဓာတ်ပါပဲပုဂ္ဂိုလ်တ attva လည်းမဟုတ်ပါဘူးတဘောပဲရှိပါမားတဲ့တဘောပျော်တဲ့တဘောအဲ့ဒီဘောမှာตายရစရာလည်းမရှိပါဘူးဓာတ်တို့မြင်လို့ရှိရင်လေဩတဘောမြတာရှိပါတယ်သိလို့ရှိရင်ตายရစရာရှိကိုမရှိဘူးเนาะဟောတော့လှလိုက်တာကွာပြင်းရတယ်မြင်တာဟောသရပါလာရှိကိုင်းကြီးမားတဲ့တဘောရေပထဝီဓာတ်ကိုလုံခဲနေတာနာပြပြတော့ငဲနေတာပစတဲ့ရှိတော့ဟုတ်တယ်လို့လို့ပဲပြုတ်ကြသွားလို့ရှင်ပဲကောင်းတော့မလဲအတုပဖြစ်သွားမှာပဲအဲ့တော့ကိုယ်စိတ်ဒုက္ခပေးမဲ့တရားတွေပဲဒီတယုတ်တရားဆိုတာလေသူ့ဘောตายရလို့ရှင်မตายရလို့ရှင်တော့ဒါပြုတ်ကြသွားတဲ့တရားတော့သူပြနာကိုယ်